းကွယ်သူများထံမှပတ်စံများစွာကိုတိမ့်ကျုံယူနေတဲ့နက္ခတော်များစူပါဂျိုမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်မှာတော့ကိုးကွယ်သူတွေထံကနေပြီးတော့ပတ်စံနေတိမ့်ကျုံယူနေခဲ့တဲ့နက္ခတော်တွေရဲ့ဗီဒီယိုဖိုင်တွေကဆိုရှယ်မီဒီယာတစ်ခွင်မှာပြည့်ပြည့်စုံအောင်ထွက်ပေါ်နေတာလည်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်တွေနဲ့ပတ်သက်ပြီးတော့လည်းအများပြည်သူများအနေနဲ့သူတို့ရဲ့ရှင်းဆွဲအလုပ်တွေကိုမလောက်ကင်တော့ပဲနဲ့နက္ခတော်ပဲလောက်တော့မယ်ဆိုတော့လောင်ပြောင်ဝေဖန်မှုတွေလည်းရှိနေကြသလိုခုလိုမျိုးလောင်ပြောင်ရလာအောင်ပဲအဆိုပါဗီဒီယိုဖိုင်တွေကနက္ခတော်တွေအနေနဲ့ကတော့ပတ်စံများစွာကိုလည်းတင်ကြုံပြီးတော့ရရှိနေတာကြောင့်မို့လို့အများပြည်သူများရဲ့ဝေဖန်အာရုံစိုက်ခြင်းကိုခံနေရတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတို့ရေမြန်မာနိုင်ငံမှာဆိုရင်တော့ဖျားတရားကိုးကွယ်မှုအပြင်ကိုနတ်နဂါးနဲ့အစရှိတဲ့ပုဂ္ဂိုလ်ကိုးကွယ်မှုတွေဟာလည်းအတော်ကိုများပြားပြီးတော့ယုံကြည်သူတွေဟာလည်းများပြားလာပါတယ်။ဒီပေါ်ကမှာနဂတော်နဲ့နဂနာစီဆိုတဲ့လူဒန်းစားတွေအနေနဲ့ကလည်းစစ်မှန်တဲ့သူတွေလည်းရှိတယ်လို့အတူရောင်နဲ့ပြည်သူတွေရဲ့ယုံကြည်မှုကိုတစ်ဖက်လက်ကလှူစားနေတဲ့သူတွေလည်းများစွာရှိပါတယ်ခင်ဗျာဒီထက်ကမှအခုလက်တလုံးမှာအွန်လိုင်းဆိုရှယ်မီဒီယာထပ်ပေါ်မှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်တွေဟာဆိုရင်တော့ယုံကြည်ကိုးကွယ်သူတွေရဲ့ပေးကမ်းထားတဲ့ပတ်စံများစွာကိုကင်လျက်တင်းကျုံယူနေတဲ့နဂတော်တွေရဲ့ဗီဒီယိုဖိုင်မှတ်တမ်းနေပဲဖြစ်ပါတယ်အခုလိုမျိုးမှတ်တမ်းဗီဒီယိုဖိုင်တွေထွက်ရှိလာခဲ့ပြီးတဲ့နောက်ပိုင်းမှာတော့ပြည်သူများပြားဆိုရင်တော့တကယ်တမ်းအစစ်မှန်နဲ့လုံနေတဲ့နက္ခတော်တွေလည်းများစွာရှိပါတယ်ဒါ့ပေမဲ့ပြည်သူတွေရဲ့ယုံကြည်မှုကိုလွဲလုံးစားလုပ်ပြီးတော့စီးပွားဖြစ်လုံနေတဲ့သူတွေလည်းများစွာရှိကြောင်းကိုတတိပိတ်မှတ်ချက်တွေလည်းရှိခဲ့ပြီးမြန်မာနိုင်ငံမှာနက္ခတော်လှုပ်ရှားရတာကအရန်ကိုဝင်ဝင်ဖြောင်းတာပဲဆိုပြီးတော့လဲလောင်ပြောင်ကြီးစဲနေရတယ်လို့မျိုးသူတို့ရဲ့ရှင်ဆွဲလုပ်တွေကိုမလုပ်တော့ဘဲနဲ့နက္ခတော်ပဲပြောင်းလှုပ်တော့မယ်ဆိုတဲ့သူတချို့ဟာလည်းရှိနေကြတာလည်းဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့စူပါဂျော်မီဒီယာပရိသတ်ကြီးတို့ကိုယ်တိုင်အခုလိုမျိုးပတ်စံများစွာရရှိနေတဲ့နက္ခတော်တို့ရဲ့ဗီဒီယိုဖိုင်များကိုကြည့်ရှုနိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်ကြီးတို့ရေဒါဆိုလို့ရှိရင်ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုပြီးတော့ပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်ဝေဖန်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေး comment လေးမှာရေးပေးသွားနိုင်ပြီးတော့တလဆာတယ်မှာပဲကျွန်တော်တို့ရဲ့ channel လေးကိုလည်းအခုချိန်ထိ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးထားပြီးတော့ Sally နဲ့သတင်းကြော်များကိုကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့တူတူချင်းနိုင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဒါဆိုနောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြော်တွေနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ